ကျောင်းချာဒုက္ခပေါင်းများစွာကိုလင်းပြပါဗုဒ္ဓမတည်ခင်ဟီးရိုတည်ရင်မိကိုငရဲလာမဲ့ပုတ်ကောင်နိဗ္ဗာန်တော့ဇီရိုမောင်ကပါချမ်းထဲမှာမင်းစိတ်ကကြီးဆိုးဗုဒ္ဓကလမ်းပြခဲ့လမ်းမဲ့ကိုတီးဖို့အာကုသူဖုံးလွှမ်းတဲ့ဝေဒနာများပေါ်ကိုစောက်နဲ့ကမင်းကိုစေတနာမထားတော့ငရဲတော့ဘူးအထုတ်ဆွဲခြင်းများထားတော့အချိန်မီလိုက်နာဗုဒ္ဓဒေသနာတရားတော်ကောင်းလာလို့ရကောင်းလာပြစ်မဲ့သားဖ
Don't look at it.